ဆက်ပြီးမှာဖြစ်ပါရဲ့ရှင်။နိုင်ငံတကာသတင်းတွေကတော့အိန္ဒိယစစ်တပ်ကအဝလွန်နေတဲ့စစ်သည်တွေ၊ရာရှိတွေနဲ့ပတ်သက်ပြီးတင်းကျပ်တဲ့ဥပဒေတွေထုတ်ပြန်လိုက်တဲ့သတင်း။တရုတ်ကမြောက်ကိုရီးယားအပေါ်တင်းတင်းကျပ်ကျပ်မထင်ချုံရင်အမေရိကန်တနိုင်ငံတွေကရင်ဆိုင်သွားမယ်လို့ထရမ့်ကပြောကြားလိုက်တဲ့သတင်းအပါအဝင်တခြားစိတ်ဝင်စားဖွယ်နိုင်ငံတကာသတင်းတွေကိုတင်ဆက်ပြီးမှာဖြစ်ပါရဲ့ရှင်။အိန္ဒိယစစ်တပ်ကအဝလွန်နေတဲ့စစ်သည်တွေရာရှိတွေနဲ့ပတ်သက်ပြီးတင်းကျပ်တဲ့ဥပဒေတွေထုတ်ပြန်လိုက်တယ်လို့စပွိုင်းနစ်သတင်းမှာဖော်ပြထားပါတယ်။ထုတ်ပြန်လိုက်တဲ့ဥပဒေအသစ်အရစစ်သည်တွေနဲ့ရာရှိတွေရဲ့ကိုယ်လေးချိန်တွေကိုစစ်ဆေးသွားမှာဖြစ်ပြီးအဝလွန်နေရာတွေကိုတွေ့ရှိရင်တော့ယာတူးတိုးမှုတွေအကျိုးခံစားခွင့်တွေနဲ့ပြည်ပနိုင်ငံတွေမှာတွားရောက်တာဝန်ထမ်းဆောင်မဲ့အခွင့်အရေးတွေဆုံးရှုံးမှာဖြစ်တယ်လို့ဆိုပါတယ်။အိန္ဒိယစစ်တပ်အတွင်းအဝလွန်နေမှုတွေဟာလက်တလောကာလအတွင်းရင်ဆိုင်နေရတဲ့အဓိကစိန်ခေါ်မှုတစ်ခုဖြစ်နေတာကြောင့်အခုလိုတင်းကျပ်တဲ့ဥပဒေတစ်ခုထုတ်ပြန်ရတာဖြစ်ပါတယ်။အိန္ဒိယစစ်ဌာနချုပ်တွေကအဝလွန်နေတဲ့စစ်သည်တွေရဲ့မှတ်တမ်းတွေကိုကောက်ယူထိန်းသိမ်းထားဖို့တိုက်ရိုက်ညွှန်ကြားခဲ့ပါတယ်။ဒါအပြင်အဝလွန်နေတဲ့စစ်သည်တွေအနေနဲ့စုချီးမြင့်တဲ့ခန်းသားတွေကိုလည်းတက်ရောက်ခွင့်မရှိဘူးလို့ဆိုပါတယ်။ဒီဥပဒေအသက်ဟာစစ်သည်တွေကိုအဝလွန်ခြင်းကနေကင်းဝေးစေပြီးကျန်းမာတန်ဆွမ်းသူတွေဖြစ်လာစေနိုင်တယ်လို့မျှော်လင့်ကြောင်းအငိမ့်စားဗိုလ်ချုပ်အကီအီရိုရာကပြောကြားခဲ့ပါတယ်ရှင်။အကြမ်းဖက်မှုတွေမြင့်တက်လာတဲ့ကက်ရှမီးယားဒေသမှာခီးသွွားကဏ္ဍကိုအာရုံစိုက်လှုပ်ဆောင်ကြဖို့အိန္ဒိယဝန်ကြီးချုပ်နာရန်ဒရာမိုဒီကကက်ရှမီးယားဒေသကဒေသခံလူငယ်တွေကိုတိုက်တွန်းပြောကြားလိုက်ပါတယ်။ဂျမ္မူးနဲ့ကက်ရှမီးယားကိုရူပီဘီလီယံ40ကုန်ကြမဲ့ဝေးပြေးလှိုင်ကောင်းတစ်ခုဖောက်လုပ်ပေးသွားမယ်လို့ဝန်ကြီးချုပ်မိုဒီကကတိပြုပြောကြားခဲ့ပြီးနောက်လူငယ်တွေကိုအခုလိုတိုက်တွန်းပြောကြားခဲ့တာပါကက်ရှမီးယားဒေသမှာပြီးခဲ့တဲ့ဇူလိုင်လကစစ်သွေးကြွခေါင်းဆောင်တဦးကိုလုံခြုံရေးတပ်ဖွဲ့ကတပ်ဖြတ်ခဲ့ပြီးနောက်ဒေသခံတွေနဲ့လုံခြုံရေးတပ်ဖွဲ့တွေအကြားပဋိပက္ခဖြစ်ပွားခဲ့ပါတယ်ဒီပဋိပက္ခအတွင်းအရက်သား90နီးပါးသေဆုံးကအရက်သားနဲ့လုံခြုံရေးတပ်ဖွဲ့1000ကျော်ဒဏ်ရာရရှိခဲ့ပါတယ်ဝင်ကြီးချုပ်မိုဒီရဲ့အဆိုအရကတော့ကက်ရှမီးယားဒေသမှာရင်းနှီးမြှုပ်နှံမှုတွေအလုတ်ကင်ဖန်တီးပေးမှုတွေနဲ့အခြေခံအဆောက်အဦဖွံ့ဖြိုးတိုးတက်မှုတွေရှိလာစေဖို့ကတိပြုပြောကြားခဲ့ပါတယ်။အခုဆောက်လုပ်ပေးသွားမယ့်လှိုင်ကောင်းကဒေသအတွင်းလေသမားတွေကိုအကူအညီဖြစ်စေတဲ့အပြင်ခီးသွွားကဏ္ဍကိုလည်းနှစ်ဆနီးပါးမြင့်တက်လာစေလိမ့်မယ်လို့ညွှန်လင့်ထားကြောင်းပြောကြားခဲ့ပါတယ်။ဒီလိုအလားတူလှိုင်ကောင်းမျိုးကိုကုတိဆောက်သွားဖို့စီစဉ်ထားတယ်လို့ဆိုပါတယ်။အိန္ဒိယဘက်ခြမ်းကကက်ရှမီးယားဒေသဟာပါကစ္စတန်ဘက်ခြမ်းကကက်ရှမီးယားဒေသထက်ဘလောက်ထိဖွံ့ဖြိုးတိုးတက်မှုရှိတယ်ဆိုတာပြသသွားမှာဖြစ်တယ်လို့ဗိုလ်ချုပ်ကြီးမိုဒီကပြောကြားခဲ့ပါတယ်ရှင်။တရုတ်အာဏာပိုင်တွေဟာဘေကျင်းမြို့တော်တခွင်မှာရှိတဲ့အများပြည်သူတန့်စင်ကန်တွေမှာမျက်နှာကိုစစ်ဆေးပြီးစက်ကူပမာဏကိုကန့်သတ်ထုတ်ပေးမဲ့ဤပညာသစ်ကိုစတင်အသုံးပြုလိုက်ပြီးဖြစ်ပါတယ်။တရုတ်နိုင်ငံမှာကမ္ဘာလှည့်ခီးသွွားလုပ်ငန်းဖွံ့ဖြိုးတိုးတက်လာတာနဲ့အမျှများပြည်သူနဲ့ဆိုင်တဲ့နေရာတွေကိုဘေကျင်းမြို့တော်အာဏာပိုင်တွေကကြဲကြဲပြက်ပြက်ဆင်းမြင့်တင်မှုတွေပြုလုပ်လာပါတယ်။အဲ့လိုအဆင်းမြင့်တင်ရမှာဒစိတပိုင်းအနေနဲ့အများပြည်သူတန့်စင်ကန်တွေကိုပြုပြင်တိုးချဲ့တိဆောက်ပြီးအင်တာသုံးစက်ကူလေးတွေအလုံလောက်ဖြည့်ဆည်းပေးထားပါတယ်။ဒါပေမဲ့တချို့ခီးသွားတွေဟာအင်တာသုံးစက်ကူတွေကိုလိုရမယ့်အပိုယူဆောင်သွားတတ်တာကြောင့်မျက်နှာပြင်ကိုစကန်ဖတ်စစ်ဆေးပြီးစက်ကူပမာဏကိုကန့်သတ်ထုတ်ပေးမဲ့ဤပညာကိုစတင်အသုံးပြုနေတာဖြစ်ပါတယ်။အဲ့ဒီဤပညာအရာလူတူဦးကိုစကန်ဖတ်ပြီးစက်ကူနှစ်ပေတတာပဲထုတ်ပေးမှာဖြစ်ပါတယ်။တရုတ်နိုင်ငံမြို့တော်ဘေကျင်းမှာအများပြည်သူတန့်စင်ကန်တွေကိုခင့်မိအောင်ပြုပြင်တိုးချဲ့တည်ဆောက်မှုတွေကိုလွန်ခဲ့တဲ့နှစ်နှစ်ကစပြီးစတင်ခဲ့တာဖြစ်တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။တရုတ်နိုင်ငံကမြောက်ကိုရီးယားအပေါ်တင်းတင်းကျပ်ကျပ်မထင်ချုံရင်အမေရိကန်တနိုင်ငံတွေကရင်ဆိုင်သွားမယ်လို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကပြောကြားလိုက်ပါတယ်။တရုတ်သမ္မတစီကျင်းဖင်ရဲ့ American ခီးစဉ်မတိုင်မီ Financial Times Magazine နဲ့ Interview မှာခုလိုပြောကြားသွားတာဖြစ်ပါတယ်။တရုတ်ဟာ American ပြည်ထောင်စုနဲ့လက်တွဲအလုပ်လုပ်လာအောင်ကုန်သွယ်ရေးကအကောင်းဆုံးမလုံမဲဖြစ်တယ်လို့ Trump ကပြောပါတယ်။ဒါပေမဲ့ American ဟာတရုတ်ရဲ့အကူအညီမပါဘဲမြောက်ကိုရီးယားအရေးကိုအပြည့်အဝကင်တွယ်နိုင်စွမ်းရှိတယ်လို့ပြောဆိုသွားပါတယ်။တရုတ်နိုင်ငံဟာအိန္ဒိချင်းမဟာမိတ်မြောက်ကိုရီးယားကိုတန်တမန်ရေးနဲ့စီးပွားရေးအကူအညီတွေပေးနေပေမဲ့မြောက်ကိုရီးယားအပေါ်သူ့ရဲ့ဩဇာလွန်မှုဟာအကန့်အသတ်ရှိတယ်လို့ပြောကြားထားပါတယ်ရှင်။ American ရွေးကောက်ပွဲအတွင်းရုရှားဂျာဝင်ပတ်သက်မှုဟာတန်တရားဖြစ်ဖို့မလိုဘူးလို့ကုလဆိုင်ရာ American သံအမတ်ကြီး Nikki Haley ကပြောကြားလိုက်ပါတယ်။ဒါအပြင်ရုရှားရဲ့စွပ်ဖက်မှုတွေနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေပြီးဆုံးသွားတာနဲ့သမ္မတ Trump ဟာရုရှားအပေါ်ပြင်းပြင်းထန်ထန်ရေးယူသွားမှာဖြစ်တယ်လို့လည်းမနေ့ကပြောကြားလိုက်ပါတယ်။သူနဲ့သမ္မတထရမ့်ရဲ့ရုရှားနဲ့ပတ်သက်တဲ့ယက်တီချက်ဟာကွဲပြားမှုမရှိဘူးလို့ဆိုပါတယ်။ American သမ္မတဒေါ်နယ်ထရမ့်ကတော့ American ရွေးကောက်ပွဲအတွင်းရုရှားဟာ Democrat Party ရဲ့ email တွေကိုစိုက်ပါတိုက်ခိုက်မှုပြုလုပ်ပြီးဂျာဝင်နှောက်ယှက်ခဲ့တယ်လို့ယုံကြည်ကြောင်းပြောကြားထားပါတယ်။ဒ
ဒါပေမဲ့သူနဲ့ရုရှားပတ်သက်တယ်ဆိုတာဟာသတင်းအမှားတွေသာဖြစ်တယ်လို့တုံ့ပြန်ပြောဆိုထားပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ကလည်းအမေရိကန်ရွေးကောက်ပွဲအတွင်းရုရှားဂျာဝင်ဆွတ်ဖက်တယ်ဆိုတဲ့ဆွဆွဲချက်တွေကိုညင်းဆိုထားပါတယ်။ဒါပေမဲ့အမေရိကန် FBI နဲ့အမေရိကန်လွှတ်တော်ကော်မတီတွေကအမေရိကန်ရွေးကောက်ပွဲအတွင်းရုရှားရဲ့ဂျာဝင်ဆွတ်ဖက်မှုတွေကိုစုံစမ်းစစ်ဆေးလျက်ရှိရလို့ AP သတင်းမှာဖော်ပြထားပါရှင်။ Israel ဟာလူအခွင့်အရေးချိုးဖောက်မှုတွေကိုစုံစမ်းစစ်ဆေးမဲ့နိုင်ငံသားတူတီတွေကိုဂါဇာကမ်းမြောင်ဒေသတွင်ဝင်ရောက်ခွင့်တားဆီးထားတယ်လို့နိုင်ငံတကာလူ့အခွင့်အရေးအဖွဲ့တွေကဆွဆွဲပြောကြားလိုက်ပါတယ်။အဲ့လိုပိတ်ဆို့တားဆီးတာဟာဖြစ်နိုင်ပွဲရှိတဲ့လူ့အခွင့်အရေးချိုးဖောက်မှုတွေကိုစုံစမ်းစစ်ဆေးဖို့အစ္စရေးကပေးထားတဲ့ဂတိကဝတ်တွေအပေါ်မေးခွန်းထုတ်ဆရာဖြစ်စေတယ်လို့ပြောပါတယ်။အစ္စရေးဟာ2008ခုနှစ်ကတည်းကလူ့အခွင့်အရေးစောင့်ကြည့်ရေးအဖွဲ့ HRW ကပညာရှင်တွေကိုဂါဇာဒေသတွင်ဝင်ရောက်ခွင့်စနစ်တကျပိတ်ဆို့တားဆီးခဲ့တယ်လို့ပြောပါတယ်။ဒါအပြင်အီဂျစ်နိုင်ငံကလည်း HRW နဲ့လန်ဒန်အခြေစိုက်နိုင်ငံတကာလူမျိုးချင်းတာခွင့် IA အဖွဲ့ကို2012ခုနှစ်ကတည်းကဂါဇာတွင်းဝင်ရောက်ခွင့်ပိတ်ပင်ခဲ့တယ်လို့ပြောပါရတယ်။အီဂျစ်နဲ့အစ္စရေးနိုင်ငံတို့ဟာ2009ခုနှစ်မှာဟာမတ်စ်သေးကြအာဏာရတင်ကစပြီးဂါဇာကမ်းမြောင်ကိုပိတ်ဆို့ထားခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးအစ္စရေးနဲ့ဟာမတ်စ်အဖွဲ့ကြားတိုက်ပွဲတွေဖြစ်ပွားရမှာနှစ်ဖက်လုံးကစစ်ရဇဝဲမှုတွေကျူးလွန်ခဲ့တယ်လို့ HRW ကစွပ်စွဲထားပါတယ်။ဒါပေမဲ့ HRW ဟာလက်လိုက်ပြီးတရားမျှတမှုမရှိဘူးလို့အစ္စရေးကကာလကြာရှည်ဆွဆွဲထားတယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။အားကစားတဲ့နေ့ဘက်မှာတော့အသင်းရဲ့သမိုင်းတစ်ချောင်းအမြင့်ဆုံးလာစားနဲ့ဇာဟာကိုတက်တန်းတိုးဖို့ပြင်ဆင်နေတဲ့ Palace အသင်းရဲ့သတင်းအပအဝင်တခြားစိတ်ဝင်စားဖွယ်ကောင်းတဲ့အားကစားတဲ့နေ့ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ပယ်လစ်အသင်းဟာတောင်ပိုင်းကစားသမားဇာဟာကိုမြရာတီမှာအသင်းရဲ့သမိုင်းတစ်လျှောက်အမြင့်ဆုံးလာစားနဲ့စာချုပ်တစ်ချုပ်ဆိုဖို့ပြင်ဆင်နေရလို့ဒေလီမေးသတင်းမှာဖော်ပြထားပါတယ်။ဇာဟာကိုပြီးခဲ့တဲ့နှစ်ကခေါ်ဖို့ကြိုးစားခဲ့တဲ့စပါအသင်းပြင်တခြားပရီးမီးယားလိအသင်းတွေကလည်းခေါ်ယူဖို့စိတ်ဝင်စားနေကြပါတယ်။ပယ်လစ်အသင်းဥက္ကဋ္ဌစတီပါရက်စ်ကလည်းအသင်းရဲ့အစီအစဉ်တွေထဲမှာဇာဟာကိုတက်တန်းတိုးဖို့ပါဝင်တယ်လို့အတည်ပြုထားပါတယ်။ဇာဟာအနေနဲ့ပယ်လစ်အသင်းနဲ့စာချုပ်တစ်ချုပ်ဆိုခဲ့မယ်ဆိုရင်သူ့ရဲ့လောက်ခလာဇာဟာတပတ်ပေါင်တသိန်းကျော်ရရှိမှာဖြစ်တယ်လို့သတင်းတွေမှာဆိုထားပါတယ်။ Palace ညီပြ Samla Dice ကလည်းဇာဟာဟာအသင်းနဲ့ကာလကြာရှည်စာချုပ်ထုတ်ဆိုတဲ့အတွက်အခုချိန်မှာသူ့ကိုဆုံးရှုံးဖို့အနေနဲ့မရှိဘူးလို့ Chelsea အသင်းကိုအနိုင်ရတဲ့ပွဲပြီးမှပြောဆိုခဲ့ပါတယ်ရှင်။ Man U အသင်းညီပြ Mourinho ရဲ့ညီပြအဖွဲ့ဝင်အဖြစ်ဆောင်ရွက်ဖို့ Middlesbrough အသင်းညီပြဟောင်း Karanka ကိုချိတ်ဆက်ခဲ့တယ်ဆိုတဲ့သတင်းတွေကို Karanka ရဲ့ agent ကညင်းဆန်လိုက်ပါတယ်။ရီးရဲ့အသင်းကိုမော်ရင်ဟိုကင်တွယ်ခဲ့တော့ကကာရန်ကာဟာမော်ရင်ဟိုရဲ့လက်ထောက်ညီပြအဖြစ်ဆောင်ရွက်ခဲ့ပါတယ်။2013မှာကာရန်ကာဟာမီဒယ်ဘရော့အသင်းကိုကင်တွယ်ခဲ့ပြီးအသင်းကိုပရီးမီးယားလိပြိုင်ပွဲတန်းတက်နိုင်အောင်ကင်တွယ်နိုင်ခဲ့ပါတယ်။ဒါပေမဲ့အခုနှစ်ဘောလုံးရာသီမှာတော့မီဒယ်ဘရော့အသင်းဟာတန်းပြင်းစုံနဲ့ရောက်နေတဲ့အတွက်အသင်းတာဝန်ရှိသူတွေဟာကာရန်ကာကိုယာထုကနေထုတ်ပယ်ခဲ့တာဖြစ်ပါတယ်။ကာရန်ကာဟာမီဒယ်ဘရော့အသင်းထက်ပိုမိုကောင်းမွန်တဲ့အသင်းတစ်သင်းကိုကင်တွယ်ဖို့စိတ်အားထက်သန်နေတယ်လို့သတင်းတွေမှာဖော်ပြထားပါရှင်။တိုက်စစ်မှုချက်ကိုဟာတရားသည33ကိုတွင်းယူနိုင်တဲ့ရိုမာအသင်းရဲ့ပထမဆုံးကစားသမားဖြစ်လာခဲ့တယ်လို့သတင်းတွေမှာဖော်ပြထားပါတယ်။ချက်ကိုဟာရိုမာအသင်းကအမ်ပိုလီအသင်းကိုအနိုင်ရတဲ့ပွဲမှာအသင်းအတွက်ဂိုးသွင်းယူနိုင်ခဲ့ပြီးတဲ့နောက်အခုလိုစံချိန်တင်နိုင်ခဲ့တာဖြစ်ပါတယ်။အရင်တုန်းကတော့တော်တီဟာတရားသည32ကိုတွင်းယူပြီးရိုမာအသင်းရဲ့ဂိုးသွင်းအများဆုံးကစားသမားအဖြစ်စံချိန်တင်ထားတာဖြစ်ပါတယ်။အခုချိန်မှာတော့ဂျက်ကိုဟာတော်တီရဲ့စံချိန်ကိုချုပ်ဖြတ်ပြီးစံချိန်တစ်တင်နိုင်လိုက်ပါတယ်။ရိုမာအသင်းကို2015ကရောက်ရှိလာတဲ့ဂျက်ကိုဟာတင်မရာသီမှာအသင်းအတွက်39ပွဲကစားပြီး10ဂိုးသွင်းယူနိုင်ခဲ့ပေမယ့်အခုနှစ်ရာသီမှာတော့41ပွဲကစားပြီး33ဂိုးသွင်းယူနိုင်ခဲ့ပါတယ်။ဂျက်ကိုဟာတိုရီနိုတိုက်စစ်မှုဘီလော့တီနဲ့အတူအခုနှစ်စီးရီးအေပြိုင်ပွဲမှာ23ဂိုးသွင်းယူထားပြီးထိပ်တန်းဂိုးသွင်းရှင်ဖြစ်ဦးတွဲရပ်တည်နေတယ်လို့သိရပါတယ်ရှင်။သတင်းတွေကိုဒီမှာပဲညနာပါမယ်။ဒီကနေ့မနက်9နာရီခွဲမှာလဲနိုင်ငံတကာနဲ့အားကစားသတင်းတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုနိုင်ပါတယ်။ပရိသတ်များအားလုံးပဲရှင်းလင်းချမ်းမြေကြပါစေရှင်။